ဒီနေ့စပတင်ဘာလ၄ရက်နေ့ထုတ်70ဒေလီသတင်းစာရမှာဖော်ပြထားတဲ့သတင်းတွေထက်ကနေထူးခြားတဲ့သတင်းတွေကိုရေးချက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်မကဂျာမုံပါ။ပထမသတင်းကတော့ရုပ်သိမ်းပယ်ချခံရတဲ့ကိုယ်စားလှယ်လောင်း62ဦးရှိတဲ့သတင်းပါ။နိုဝင်ဘာ10ရက်မှာကျန်းမာမဲ့အထွေထွေရွှေကောက်ပွဲအတွက်တင်သွင်းခဲ့တဲ့ကိုယ်စားလှယ်လောင်း9000ကျော်တဲ့ကအကြောင်းမျိုးမျိုးကြောင့်အ
ပြည်ထောင်စုရွေးကောက်ပွဲကော်မရှင်အဖွဲ့ဝင်ဦးမြင့်နိုင်ကပြောပါရယ်စက်တင်ဘာ2ရက်ကပြည်ထောင်စုရွေးကောက်ပွဲကော်မရှင်မှပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာသူကထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်လောင်း9ဦးအမျိုးသားလွှတ်တော်အတွက်ကိုယ်စားလှယ်လောင်း6ဦးတိုင်းဒေသကြီးနဲ့ပြည်နယ်လွှတ်တော်အတွက်12ဦးတိုင်းဒေသလူမျိုးလွှတ်တော်ကိုယ်စားလှယ်လောင်း2
ကျွန်တော်တို့ရဲ့ပုံမှန်52ရောက်ကမ္ဘာရှင်အဖွဲ့ခွဲတွေကိုစစ်စစ်လောက်ပိုင်းခွင့်ပေးထားပြီးဖြစ်တဲ့အတွက်သူတို့ရဲ့ဆုံးဖြတ်ချက်ကိုအတီးဖြစ်မှတ်ယူနိုင်တယ်လို့ဦးမြင့်နိုင်ကရှင်းပြပါရယ်အမည်စင်းတင်သွင်းထားတဲ့ကိုယ်စားလှယ်လောင်းတွေထဲကမူလပါတီကနေနှုတ်ထွက်တာမရှိသေးပဲတခြားပါတီတွေကိုကိုစားပြုဝင်ရောက်ရှင်းပြနေတဲ့ကိုယ်စားလှယ်လောင်းတွေကိုလည်းတွေးရှိစစ်ဆေးခ
ပြောင်းလဲပြီးတော့တင်ပြပေးလိုက်တယ်ဆိုပြီးဥမျက်နိုင်ကပြောပါတယ်နောက်ဆုံးစီစစ်ထားရအရာပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကလွှတ်တော်၃ရက်အတွက်နိုင်ငံရေးပါတီကိုစားပြုလွှတ်တော်ကိုယ်စားလှယ်လောင်း၆၆၈၉ဦးနဲ့တတိပုဂ္ဂလလွှတ်တော်ကိုယ်စားလှယ်လောင်း၂၈၀ဦးအတည်ပြုသတ်မှတ်ပေးခဲ့တဲ့အတွက်ဝင်ရောက်ရှင်ပြိုင်ကြမဲ့ကိုယ်စားလှယ်လောင်းကကိုဗစ်-19ဖြစ်ပွားနေစေဖြစ်တဲ့အတွက်မဲဆွယ်စည်းရုံးရေးဆောင်ရွက်ဖို့ကြိုတင်ပြင်ဆင်ထားလို့မရသေးပဲပြည်ထောင်စုရွေးကောက်ပွဲကော်မရှင်ရဲ့ညွှန်ကြားချက်ကိုပဲနားဆွင့်နေရတယ်လို့ဦးသန်းစင်ထွန်းကပြောကြားခဲ့တာဖြစ်ပါရဲ့ရှင်နောက်ထပ်သတင်းကမွန်ပြည်နယ်အတွင်းကိုဗစ်-19နဲ့ဆက်ဆက်သူတွေကိုတွားရောက်ခေါ်ဆောင်ရမှာလူအင်အား short ချက်ကိုတွားရောက်ခေါ်ဆောင်တဲ့နေရာမှာလူအင်အားအနည်းငယ်နဲ့ပဲတွားရောက်ခေါ်ဆောင်ရမှာဖြစ်တဲ့အကြောင်းမွန်ပြည်နယ်လူမှုရေးဝန်ကြီးဒေါက်တာထိန်လင်းကပြောပါရယ်စက်တင်ဘာ၁ရက်ကမော်လမြိုင်မြို့နယ်မှာကိုဗစ်-19အတည်ပြုလူနာ၈ဦးတွေ့ရှိခဲ့ရမှာတော့၄ဦးကအရေးပေါ်ကိစ္စရေးကစေတနာဝန်ထမ်းတွေဖြစ်တဲ့အကြောင်းကျန်းမာရေးအားကစားဝန်ကြီးဌာနကထုတ်ပြန်ပေးတဲ့နောက်မှာပြည်နယ်အစိုး
PPE wosong sana dejar wosen biro. Aneh sah lu ini a, ayeb o kesei ka aneh ngene be, toya kosong caya melu, tu kap jawarre. Malu apa lu remnya niye, kusa masolo, tercuri ka PPE wosong de watare, tercuri ka ro PPE mabawa toa mesoye, kusa naji miane de tua, lu ada lu aneh ngene lau nebe toa bo nyu caya rap cetelo, tercuri tinlinga senpia warre. Arab yang toya kosong ni niama le. Jemaah Uzi Tanah Abang, tersayang kaya menerima masyarakat Tanah Sayar ini bukan biro, sendiri jadi lekang sahaja yang melu sutara apa parasan. Tanah negara tiada mahu tuaya raja pansi kaya rezima, pihak negara jemaah lekang naugu sesiapa, kewebu menteri teringgu jenis bawa me. Tanah negara tiada mahu tuaya pilihan, pihak negara sesi dua si kere jemaah sebaya lekang naune, kencana puri pilihan masyarakat. Teruk ni mah ni tangan dek kelingi teruruku sesiapa maro corona virus kusah kaya ram masih leca sesi tu si kebare. Tanya kat tengah jauh tanah ni jauh muka eri data mah atas sulan jauh saya jaga repit buat aku ayah si rega saji ni jauh jawabare. Pine ucu muka data ring suye ni dek turuku sesi daya ya sebo eri teringo facebook ani tersen ati peta bare atas sekolah ni nene saya eri memang si biang luka nauka. August 22, China Ngangu, Tiyama Wen Tuaya Biro, Tang Pa Pong Dita, Lente Ayyama Shire, Phu Lo Yuaga Ni Ing Talong Ma, Mi Ta Su Ta Su Ne Adu, Ni Tan Gera Pche Paare.
တနင်္လာနေ့ကသူတို့ဖျားနေတဲ့အကြောင်းတွေ့ရှိခဲ့ပြီးတော့တနေ့အရွယ်ယောက်ျားလေးတဦးကလည်းဖျားနာနေတဲ့အတွက်ဘန်ကွေရေးစေယုံမှာဟွန်တန်းတွေကစစ်ဆေးခဲ့တာဖြစ်ပါတယ်သူတို့တအုံးစလုံးကိုဗစ် 19 အလုံးလက်မဲ့အကျိုးခံစားခွင့်အာမခံစနစ်အမြန်ဆုံးကျင့်သုံးမယ်လို့လူမှုဖူလုံရေးညွှန်ချက်ပြောတဲ့သတင်းကိုတင်ဆက်ပေးပါမယ်။မြန်မာနိုင်ငံနဲ့နယ်စပ်ဒေသတွေမှာလုံခြုံရေးတင်းကျပ်စွာချထားပေးမယ်လို့ခိုးဝင်လာတဲ့သူတွေရှိနေစေဖြစ်တဲ့အတွက်အရာရှိတွေကအခြေအနေကိုအနီးကစောင့်ကြည့်နေကြောင်းသိရပါတယ်။မြန်မာနိုင်ငံကနေခိုးဝင်လာတဲ့သူတွေမှာကိုရိုနာဗိုင်းရပ်စ်ပိုးပါလာမှာကိုလည်းဒ